皆さんどうもこんにちは、レオです。今日からですね、私は皆さんに、N3 の新完全マスターの読解を教えたいと思ってます。はい、ဒီနေ့ကနေစပြီးတော့ကျွန်တော်ကဒီ N3 ရဲ့ဒီ新完全マスターရဲ့ဒီ reading 読解をတင်ပေးမယ်လို့တွေ့ရတယ်ပါနော် YouTube မှာတော့အရှေ့ version long version တွေတော့တော့တင်ပေးမှာမလို့ YouTube channel ကိုလည်းလာပေးဖို့ဖိတ်ခေါ်လိုက်ပါတယ်はい、じゃあ行きましょう。今日はあれするし、じゃあ画面共有します。で、ニスタグラムシェアライブもな。これか。見えます。あ、まだか。うん。はい。バレするし、ユーザースクリーンシェアライブし、もな、ディメゴလေးကိုအချိန်ခဏလေး pass ပြီးတော့ပေါ့နော်ခဏလေးရက်ပြီးတော့မှနည်းနည်းကြည့်စေချင်ပါတယ်ဘာလို့လဲဆိုတော့အရင်ကိုယ့်အကိုဖတ်ကြည့်လိုက်ပါနော်ဖတ်ကြည့်ပြီးတော့မှ私နဲ့တူအဖြေလိုက်တိုက်လို့ရှိရင်တော့ပို့ပြီးတော့ကောင်းမယ်ပေါ့နော်はいじゃあ行きましょう私たちはいろいろな場面に合わせて服を着替えるကျွန်တော်တို့တွေကအမျိုးမျိုးသော場面အခြေအနေရရတွေပြောねအခြေအနေတွေကို合わせてလိုက်ဖက်ညီထွင်အောင်လုပ်တယ်ပေါ့နော်合わせるလိုက်ညီအောင်လုပ်တယ်လို့ပြောချင်တာပေါ့နော်လိုက်ဖက်မြန်မာစကားခက်လိုက်はいလိုက်ဖက်အောင်လုပ်တယ်合わせるဆိုတာလိုက်ရုံညီထွင်အောင်လုပ်တယ်ဆိုတဲ့အဓိပ္ပာယ်ねはい合わせて服を着替えるဝေစားတွေကိုလဲရပါတော့はい例えば普段は T シャツにジーンズの人も普段まあအရင်ဆုံးပြောပြလိုက်မယ်နော်はい私の発音もちゃんと聞いてくださいねကျွန်တော်ရဲ့ဒီっていうレディンပေါ့နော်ဘယ်လိုအတန်ထွက်လဲဆိုတာလဲဒီချာလေးတော့နားထောင်တာပေါ့နော်はい普段は T シャツにジーンズの人もパーティーの時はスーツや綺麗な服を着ることではないだろうか例えば、ဥပမာဆိုလို့ရှိရင်普段はပုံမှန်ပေါ့နော် normal ဆိုလို့ရှိရင်ねT シャツにジーンズ T シャツエンジンねジンマオミねပေါ့နော်はいそういう人もsorry の人もありるやればねパーティーの時パーティーပွဲတွေပါရှိတဲ့ခါကျလို့ရှိရင်ねスーツや綺麗な服スーツဒီလိုမျိုးအခုကျွန်တော်ဝယ်ထားတဲ့ suit တွေပါနော်ပြီးလို့ရှိရင်綺麗な服ဒီလှပတဲ့ဝယ်စားတွေကိုတဲ့すいません。着るのではないだろうかဝေးကြတာပဲမလားပေါ့နော်။着るのではない。အရင်ဆုံးဒါတော့ခဏမေးလိုက်နော်။着るのではないဆိုဝေးတာမဟုတ်ဘူး။ဒါတော့ကကြတော့မလားလို့ပြောတာပေါ့နော်။ဒီတော့ဝေးတာမဟုတ်ဘူးမလားပြောရင်ဝေးတာပဲမလားလို့ပြောချင်တာပေါ့နော်။はいပြောချင်တာကတော့ပုံမှန်ချင်းနေမှာဆိုရှင် T-shirt အင်ဂျင်နဲ့ဒီဂျင်းမောင်းပြီးနဲ့ဝတ်တဲ့လူကပါတီပွဲတွေတက်တဲ့ခါကျလို့ရှင်ဒီပေါ့နော်ဒီလူကမနက်ကတွေ့တော့ T-shirt အင်ဂျင်နဲ့ဒီတိုင်းဒီတိုင်းနော်အဲ့ T-shirt လေးနဲ့ဂျင်းမောင်းပြီးလေးနဲ့ရှောက်သွားတယ်ဒါပေမဲ့ညနေတင်နာရီ show ပွဲတွေမှာအဲ့လိုပေါ့နော်တင်နာရီပါတီတွေမှာတွေ့ရခါကျအိုးလုံးဝတတနာနာစုအင်ဂျင်နဲ့တက်ချလာဟာဒီကောင်ဟုတ်ရလားနော်အဲ့လိုမျိုးပြောချင်တာပါနော်言葉も同じでそれぞれの場面などによって使い分ける言葉も同じစကားလုံးတွေလည်းအတူတူပါပဲそれぞれの場面などによってအဲ့ဒီအခြေအနေတွေပေါ်မှာမူတည်ပြီးတော့တဲ့使い分ける使いますတုံးတယ်分けるခွဲတယ်ပြောချင်တာခွဲကြပြီးတုံးတယ်ပေါ့နော်ခွဲပြီးတုံးပါတယ်ပေါ့ပြောချင်တာကဘယ်လိုမျိုးလဲဆိုလို့ရှိရင်ဥမာ私တို့တငယ်ချင်းရှင်းပြောတဲ့ခါကျတော့ရှင်အေးညောင်တားကြီးသွားမယ်စားမယ်တောက်မယ်ဟုတ်တော့ဒါပေမဲ့အဖေတွေထားပါတော့လူကြီးတွေပါရင်သွားမယ်ဟျောက်သွားမယ်ဆိုရင်အဆင်မပြေဘူးလေဟုတ်တော့အဲလူကြီးတွေပါရင်ဆိုလို့ရှိရင်အဲ့လိုမျိုးပေါ့ဆရာကြီးသွားကြမလားကျွန်တော်တို့သွားကြရအောင်အဲ့လိုမျိုးပေါ့နော်နည်းအခြေအနေပေါ်မှာမူတည်ပြီးတော့ခွဲခြားပြီးသုံးပါတယ်ပေါ့နော်ဒီစကားလုံးတွေကလည်းအတူတူပါပဲ例えばဥပမာဆိုလို့ရှိရင်日本語はジャパン語ကတော့話す時と書く時で文体が違うはい文体が違うはい文体がတော့နော်စာကြောင်းရဲ့ပုံစံが違うでကွာတယ်ပေါ့နော်はいまた書き言葉の中にはですます体のだ体である体などの文体があるပြောချင်တာကဘာလဲဆိုတော့ဥပမာဆိုလို့ရှိရင်ဂျပန်စာမှာဆိုလို့ရှိရင်話す時とဒီစကားပြောတဲ့ခါကြလို့ရှိရင်ね書く時ရေးတဲ့ခါကြရင်ね文体が違うစာကြောင်းရဲ့တိဆောက်ပေါ့ねဒီ文စာကြောင်းထိုက်ရကြခန္ဓာကိုယ်မှာသုံးတယ်တော့စာကြောင်းခန္ဓာကိုယ်တော့သုံးလို့မရဘူးเนาะဒီစာကြောင်း structure ကိုပြောချင်တာเนาะစာကြောင်းတိဆောက်ပုံက違うကွာခြားတယ်ပေါ့เนาะまた書き言葉の中にはဒီတော့ပြီးတော့書き言葉の中ဒီရေးတဲ့စာလုံးတွေထဲမှာဆိုလို့ရှိရင်ねですますタイですとますとပုံစံပေါ့เนาะဒီရေးတဲ့ခါကြလို့ရှိရင်ဥမာこれは本ですとเนาะ食べますと行きますとเนาะအဲ့လို mas ပုံစံ type ပုံစံနေတဲ့ပြီးနောက်တစ်ခုကကျတော့ဒါ type ဒါဖြစ်တယ်ဆိုတဲ့ပုံစံပေါ့နော်彼は医者だ
သူကဆရာဝန်ပဲအဲ့လိုမျိုးပေါ့နော်ပြီးလို့ရှိရင် they are တွေထိုက်ဖြစ်အဲ့ဒါဟာဖြစ်တယ်ဆိုတဲ့အဓိပ္ပာယ်ပေါ့နော်ခါရဲပါဤရှာတဲ့အားသူကဆရာဝန်ပဲဖြစ်တယ်ဆိုတဲ့ they are ဆိုတဲ့ပုံစံนี่ဒါပုံစံนี่ this must ပုံစံนี่ရှိတယ်တဲ့はい初級では話し言葉の日本語を中心に勉強してきた初級はじゃあဒီပထမဦးဆုံးအဆင့်ပြောချင်တာကကြတော့beginner level တွေပေါ့ဆိုတော့ M5 M4 အစရှိတယ်မျိုးเนาะအဲ့လိုပြောချင်တာဖြစ်ကောင်းဖြစ်မယ်ပေါ့နော်はい話の言葉の日本語を中心に勉強してきた M5 の M4 တွေအစပိုင်းနေမှာဆိုလို့ရှိရင်ဒီစကားပြောတဲ့စကားလုံးတွေအဲ့ဒီဂျပန်စာတွေကို中心にဗဟိုပြုပြီးတော့ဒီအပြင်အလဲလုံးအောင်ပေါ့နော်အဲ့ဒါကို main အနေနဲ့ထားပြီးတော့勉強してきたလေးလာခဲ့ပါတယ်ပေါ့နော်အခုဒီတော့はい中級では書き言葉を学ぶことも増えてくる中級အလဲပေါ့နော်အလဲဆိုလို့ရှိရင်မှN3 とか N2 မရောက်တယောက်လေးပေါ့နော် N4 ပြီးတော့ N3 တက်တယ်ပြီး N3 ကနေပြီးတော့ N2 မရောက်တယောက်လေးတော့အလဲ Q ပေါ့နော်ထားပါတော့အဲ့လိုထားကြရအောင်中級ဆိုတော့လေသူကအလဲဆိုတော့မှねM5 ကထိရှိတာဆိုတော့အလဲဆိုတော့ N3 လောက်ပေါ့နော်အဲ့ဆိုလို့ရှိရင်ဒီရေးတဲ့စကားလုံးတွေကိုလေးလာဖို့ကလည်းတိုးလာပါတယ်တဲ့ဒါထိုင်であるထိုင်という文体を知っておけばတဲ့ဒါထိုင်ပေါ့နော်ဒါဆိုတဲ့စာကြောင်းတိဆောက်ပုံပြီးလို့ရှိရင်であるဆိုတဲ့စာကြောင်းတိဆောက်ပုံပေါ့နော်အဲ့ဒီဟာတွေ文体を知っておけばအဲ့ဒီဟာတွေကကိုကသိရမယ်ဆိုလို့ရှိရင်တဲ့文章が読みやすくなるだろうအဲ့ဒါဆိုလို့ရှိရင်文章ဒီစာကြောင်းတွေကိုတဲ့เนาะဒါကြစာကြောင်းပေါ့နော်文体ရဲ့စာကြောင်းတွေရဲ့ structure တိဆောက်ပုံ文章စာကြောင်းကိုပြောပါမယ်အဲ့文章が読みやすくなるだろうเนาะဖတ်ရတာ安くなるလွယ်ကူလာလိမ့်မယ်ဒါတော့မလားလွယ်ကူလာလိမ့်မယ်မလားလို့ပြောချင်တာပေါ့နော်はいじゃあ行きましょうメグネジアこの文章の内容と合っているものはどれかဒီစာကြောင်းတွေအထက်ကစာကြောင်းအကြောင်းအရာတွေねပေါ့နော်合っているဘယ်လိုပြောမလဲ like တူတဲ့ဟာပေါ့နော်ပြောချင်တာဒီမှာကျရင်合っているဆိုတာကျတော့ကိုက်ညီတယ်လို့ပြောချင်တာခုနကကျတော့အဝါစစ်တွေကကျတော့လက်ရောညီထအောင်လုပ်တယ်ပေါ့နော်ဒါကကျတော့ကိုက်ညီတယ်ပြောချင်တာတူတဲ့ဟာပေါ့နော်ဒိုးတယ်ကဘယ်တစ်ခုပါလဲတဲ့ကဲနံပါတ်1အော်ကိုတိုင်မာရုつけやနောက်ကကျနည်းနည်းသတိထားရမယ်အခုကကျတော့အဖြေကြီးမှာမာရုつけやばいねすみません次からねနောက်ကကျလို့これハイライトや次နောက်ကကြာလို့ရှိရင်နည်းနည်း edit လုပ်ပြီးတော့အဲ့နားလေးအဖြေနားလေးကိုဖွက်ထားမယ်ねမမြင်ရလို့はいကဲじゃん日本語には様々な文体があり場面などによって変えているねはいဂျပန်စာမှာဆိုလို့ရှိရင်様々な文体အမျိုးမျိုးသောဒီစာကြောင်းတိဆောက်ပုံတွေရှိပြီးတော့場面などによってဒီ場面အခြေအနေပေါ်မူတည်ပြီးတော့変えているအခြေအနေပေါ်မှာမူတည်ပြီးတော့ပြောင်းနေတယ်ပေါ့နော်လိုက်ပြောင်းနေတယ်လို့ပြောချင်တာပေါ့နော်ကိုကတမင်တကာလိုက်ပြီးပြောင်းတယ်ပေါ့ဟိုမှာလူကြီးနဲ့ပြောတဲ့ခါကျလို့ရှိရင်လူကြီးစကားပေါ့နော်အချင်းချင်းပြောတဲ့ခါကျလို့ရှိရင်အချင်းချင်းစကားပေါ့နော်အဲ့ဒါကြောင့်ဂျပန်စာမှာဆိုလို့ရှိရင်အမျိုးမျိုးသောစာကြောင်းတိဆောက်ပုံတွေရှိပြီးတော့အခြေအနေပေါ်မူတည်ပြီးတော့ခိုင်တည်လိုက်ပြီးတော့ပြောင်းနေပါတယ်တဲ့မှန်လားပေါ့နော်はいနံပါတ်2中級の日本語では書き言葉より話し言葉を中心に勉強する中級အလယ်ဆင့်မှာဆိုလို့ရှိရင်ဒီ書き言葉ရေးတဲ့စာよりပို့ပြီးတော့ထပ်ပြီးတော့ပေါ့နော်話し言葉ဒီပြောတဲ့စကားကို中心に勉強するဟိုထားပြီးလေ့လာတယ်ဟုတ်ရဲ့လား私တို့လေပြန်ကြည့်အောင်ပြန်ကြည့်အောင်ဆိုတော့ကအလဲအဆင့်မှာဆိုရင်သူကဘာပြောလဲ書き言葉を学ぶことをするပြောချင်တာအလဲအဆင့်မှာဆိုရင်ရေးတဲ့စာတွေကိုလေ့လာတာကပို့ပြီးတော့များလာမယ်လို့ပြောတာเนาะရေးတာများလာမယ်လို့သူကပြောတာはいဖတ်တာများတာအဖက်မှာလေစကားပြောတာများတာကဒီပထမအဆင့်မှာကဒီပေါ့နော်စကားပြောတဲ့ဟာကို main အနေနဲ့လေ့လာတယ်အလဲဆင့်ကကြတော့ရေးတာကိုလေ့လာတာတွေကတိုးလာမယ်လို့ပြောအဲ့တော့私တို့တွေကဘယ်အဖြစ်မှလဲそうだな、ダイヤマーね、この。はい、ナンバー4。日本語では書き言葉と話し言葉の文体がよく似ている。ジャパン様ソルシェンね、シーレザガーね、話し言葉の文体。パテザガーへ、サポンね、あれ似ている。トゥニーにまれ。トゥニーにはそらが、くなりでま、ダシャンはね、ま、バーゲーこの、ピョンマソルシェン。はい。အဲ့ဒီတော့နံပါတ်3လည်းမှားပါတယ်ဗောနံပါတ်4日本語の話し言葉にはですますだたいであるたいの文体があるジャパンစာရဲ့話し言葉ဒီစကားပြောစာလုံးတွေမှာဆိုလို့ရှိရင်ですますလို့เนาะ
this must ပုံစံထားထားကြီးပေါ့နော်တရားတွေဆိုတဲ့ပုံစံတွေရှိတယ်ဒါက話し言葉စကားပြောလို့သူပြောရလားすいませんစကားပြောတဲ့စာလုံးသူကပြောရလားပေါ့နော်ကြည့်တော့ပြန်ကြည့်အောင် this တို့ this must တို့ကဘာပုံစံနဲ့လဲခါကီခေါ်တော့ဘာလို့သူကရေးတာနော်ခါကီခေါ်တော့ဘာရေးတဲ့ပုံစံပေါ့နော်はいရေးတဲ့ပုံစံတွေမှာ this must တော့ပြီးရင်ဒါထားရတော့တရားတွေထိုက်ပေါ့နော်ဒီမှာပြောတာက話し言葉စကားပြောပုံစံဆိုရတဲ့ဒီဥစ္စာနံပါတ်4လဲမှားတယ်ပေါ့နော်ဒီတော့2ကလည်းမှားတယ်3လည်းမှားတယ်4လည်းမှားတယ်ဆိုတော့အဖြေမှန်ကကြတော့wow 大丈夫はいすいません私反応入れたらポーゴン見られる違ったはいဒီအဖြေမှန်ကြတော့နံပါတ်1ပေါ့နော်သူကခုနပြောတဲ့စာပိုင်းရဲ့ပြောပုံရဆိုလို့ရှိရင်လူတွေတောင်မှအခြေအနေပေါ်မူတည်ပြီးတော့ဝေစားပြောင်းသေးတာပဲစာတွေမှာလည်းအခြေအနေပေါ်မူတည်ပြီးတော့ပြောင်းတယ်လို့ပြောချင်တာဖြစ်တဲ့အတွက်အဖြေမှန်ကတော့နံပါတ်1一番ပေါ့နော်はいじゃ次の動画でまた会いましょうはいじゃあまた